အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးကတော့ကြက်ဥပြုတ်နှံဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါမယ်ရှင်ကြက်သွန်ဖြူကြက်သွန်နီကိုများများလေးကျွန်မကြိတ်ပါတယ်ရှင်အဲဒါဆိုနှံ့မှာမို့လို့ပေါ့နော်ပြီးရင်တော့မှွေပေးရပါမယ်ရှင်ပြီးတော့ကျွန်မစနွေးမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့နည်းနည်းလေးကြက်သွန်လေးတွေမှုေးပြီးတော့ကြက်နေအောင်လို့မှုေးပေးရပါမယ်ရှင်ပြီးရင်တော့ငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်နှံ့အောင်မှုေးပြီးတော့ကြာလေးစီတက်ပေးရပါမယ်ရှင်ဒီဟင်းလေးကိုပြိသက်ကြီးလည်းချက်စားကြည့်ပါနော်လွယ်ကူရိုးရှင်းပြီးတော့စားလို့လည်းထမင်းမိန်နဲ့ဟင်းလေးတစ်ခွက်ပါရှင်ကျွန်မရေးမထည့်ဘူးပေါ့ရှင်စီနဲ့ပဲဒီတိုင်းလေးပဲကြာလေးမှုေးပေးရပါမယ်စီလေးနဲ့ပဲနှံ့မှာဖြစ်တဲ့အတွက်ကြာလေးကြက်အောင်မှုေးပေးရပါတယ်ရှင်ပြီးတော့ရင်တော့ကျွန်မကြက်ဥတွေထည့်ပါတယ်ရှင်ကြက်ဥကိုမှုေးတဲ့အခါမှာတော့ဖြည်းဖြည်းချင်းမှုေးပေးရပါမယ်ရှင်ဘာလို့ဆိုတော့ကြက်ဥတွေကကြီးလွယ်တဲ့အတွက်ပေါ့နော်အလုံးလိုက်ချိန်လည်းကျွန်မအရသာမဝင်မှာစိုးတဲ့အတွက်ချမ်းလိုက်တာပါအရသာဝင်အောင်လို့ပေါ့နော်အဲ့ဒီအတွက်ဖြည်းဖြည်းချင်းအသာလေးမှုေးပေးရပါမယ်ရှင်ပြီးရင်တော့အရသာအတွက်ငပြားကြီးထည့်ပါတယ်ရှင်ချိုမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးကြော်ပေးရပါမယ်ရှင်သူအနှစ်တွေမထွက်အောင်လို့ပေါ့နော်ချော့ပြီးတော့မှုေးပေးရပါတယ်ရှင်ဒါတော့မှအနှစ်ကလေးတွေထွက်တယ်
ဒီဟင်းလေးကကြတော့ကျမတို့ရေမထည့်ပဲနဲ့စီပြန်လေးပဲပေါ့နော်နှက်တာဖြစ်ပါတယ်ပြီးရင်တော့ငရုတ်သီးစိမ်းလေးတွေထည့်ပါမယ်ရှင်ပြီးရင်တော့အသားလေးမှွေပေးပါဟုတ်ကဲ့အခုဆိုရင်တော့ရိုးရှင်းပြီးတော့ချက်ရတဲ့လွယ်တဲ့အရသာကောင်းမွန်တဲ့ကျဲဥပြုံးနှံဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်